tua. Dibela. Kalau dia aku baru tua sama gue. တောင်နမမက်စလီဘင်နန်းကိုရောက်နေပါတယ်မက်စလီဘင်နန်းကဲတောင်နမငါ့ကြောင့်မက်စလီဘင်နန်းပရိသတ်ကြီးဒါတောင်းနေမှာကျွန်တော်တို့မက်စီပြင်နှံကိုရောက်နေတယ်ဗျ။အဲ့ဒီကူနာလေးရောက်တယ်။ပရိသတ်ကြီးဒါကျွန်တော်တို့တောင်းနေမှာမက်စီပြင်နှံမှာခင်ဗျာ။ပရိသတ်ကြီးအားလုံးပဲမင်္ဂလာပါ။သာတောင်လေးလုံးပေါ်ရကျွန်တော်ဆရာတော်ဥပညာကျောင်းကဲပြိတ္တကျွန်တော်အခုတောင်နမန်ရောက်တယ嗯，那乌贝尼拉不呀？不是在这的乌贝尼拉，给乌贝尼拉吧，怎么样？不是在这的乌贝尼拉。တောင်နမန်ဆောင်းမှာပေါ့ဗျာပြိတ္တရေတောင်နမန်ဆောင်းမှာနေဝင်ချိန်လေးလာဗျာကဲတောင်နမန်ဆောင်းမှာဗျာနေဝင်လေးလာနေတယ်ပြိတ္တရေလာတယ်အာနေချာခင်းကြီးနဲ့ပေါ့ဗျာလဲမှာပါပါရမ好个变了到你们妈妈不理解你对吗哎，你不用，你那二月。